မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဂျွန်လ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ပဲခူးတိုင်းရွှေကျင်မြို့နယ်တဲကရွာတရွာကိုစစ်ကောင်စီကဒရုန်းနဲ့ဗုံးကျဲတိုက်ခိုက်ခဲ့လို့အရဲသားတွေတေဆုံးခဲ့ပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်တဲကမောင်တော်စခန်းကုန်းကနေစစ်ကောင်စီတပ်တွေစွန့်ခွာထွက်ပြေးသွားကြပါတယ်။သတင်းလွှာတွေထဲမှာတော့လွိုက်ကော်မြို့ကထွက်ပြေးခဲ့တဲ့စစ်ဘေးရှောင်တွေကိုစစ်ကောင်စီကဘာလို့အတင်းပြန်ခိုင်းနေပြီးတော်လိုင်းရေးတပ်ဖွဲ့တွေဘက်ကဘာလို့မပြန်သေးဖို့ပြောနေတာပါလဲ။ထိုင်းနယ်ဆက်ဖျားသုံးစုနဲ့မုံပြည်နယ်မူးရုံကိုဆက်သွယ်ထားတဲ့လမ်းမှာလက်နက်ကင်ဂိတ်တွေများလာတဲ့အတွက်ခီးသွွားကုံတွေတွေဘလို့မျိုးအခက်ကြုံနေကြပါသလဲမုံပြည်နယ်ထွက်ပဲတွေဘာကြောင့်ဈေးတွေထိုးကျသွားတာလဲဆိုတာနဲ့ရှမ်းနယ်ဝါတက်တွေကိုစစ်ကောင်စီတပ်ကဘာလို့လက်ထိုးခဲ့ကြတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါပကိုးတိုင်းညောင်လေးပင်ခရိုင်ဆွေကျင်မြို့နယ်ထဲကရွာတရွာထဲကိုစစ်ကောင်စီတပ်ဒရုန်းနဲ့ဗုံးကျဲတိုက်ခိုက်လို့အရက်သား9ဦးသေဆုံးခဲ့တယ်လို့ကရင်မြို့သားစီယုံခရင်ယူဘိုကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဇွန်လ28ရက်နေ့နေ့လယ်7နာရီချိန်ခန့်တုန်းကတိုက်ပွဲမရှိဘဲစစ်ကောင်စီတပ်ကကောင်းမဲ့သူကျေးရွာထဲကိုဒရုန်းနဲ့ပုံသုံးလုံးကျဲချတိုက်ခိုက်ခဲ့တာလို့ဇွန်လ29ရက်နေ့မနေ့ကထုတ်ပြန်ပါတယ်။ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်အသက်18နှစ်အရွယ်အပါဝင်လူငယ်လေးတွေထိမှန်သေဆုံးခဲ့တယ်လို့လည်းသိရပါတယ်။နယ်စပ်မြို့ဖြစ်တဲ့တနင်္သာရီတိုင်းတနင်္သာရီမြို့နယ်မောင်တော်မြို့အနီးက 0.3 နယ်စပ်စခန်းကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတယ်လို့တောင်ပိုင်းညီနောင်များတပ်ပေါင်းစုစစ်ကြောင်းကပြောပါရယ်အင်အား30ကျော်တပ်ဆွဲထားတဲ့ 0.3 နယ်စပ်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာစခန်းကနေစွန့်ခွာထွက်ပြေးသွားတာဖြစ်ပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေစွန့်ခွာထွက်ပြေးသွားတဲ့အဲ့ဒီနယ်စပ်စခန်းကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့ဇွန်လ28ရက်နေ့မှာနယ်မြေရှင်းလင်းမှုတွေလှုပ်ဆောင်ခဲ့ကြပါတယ်။ရခိုင်ပြည်တောင်ဘက်ပိုင်းတန်တွဲမြို့နယ်မှာရှိတဲ့ဝန်ထမ်းတွေဟာတိုက်ပွဲဖြစ်ပွားနေတဲ့အတွက်ဇွန်လအတွက်လဆာမရပဲဖြစ်နေတယ်လို့ဝန်ထမ်းတယောက်ကပြောပါတယ်။အစိုးရဝန်ထမ်းတွေရဲ့လဆာတွေကိုခရရငါငါတိုက်ရင်းမှတင်စီထားတာဖြစ်ပြီးပို့ဆောင်ဖို့အခက်အခဲဖြစ်နေတယ်လို့နောက်ထပ်ဝန်ထမ်းတယောက်ကလည်းပြောပါတယ်။နောက်ဆုံးရရှိတဲ့သတင်းတွေအရတန်တွဲမြို့နယ်ရှိခရိုင်ပညာရေးမှူးရုံးမြို့နယ်ပညာရေးမှူးရုံးတို့ကိုလည်းတန်တွဲမြို့တောင်ဘက်မှာတည်ရှိတဲ့ကွာမြို့တို့ရွှေ့ပြောင်းထားခဲ့ပြီလို့လည်းဆိုပါတယ်။ခရီးနီပြည်ရှာတော်မြို့နယ်တဲကဆစ်ဆောင်စခန်းနဲ့ရွာတွေမှာနေထိုင်တဲ့နာတာရှိယောဂသည်တွေအတွက်မိဝဲသုံးဆွဲဖို့ဆေးဝါးမလုံလောက်မှုတွေဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ရှာတော်မြို့နယ်ကဒေသခံတွေဟာကျန်းမာရေးစောင့်ရှောက်မှုတွေအတွက်ဆေးဝါးတွေကိုကိုယ်တိုင်မဝဲယူနိုင်ကြတော့ပဲရှိတဲ့ဆေးတွေကိုပဲအဓိကမိဝဲနေကြတာဖြစ်ပါတယ်။လိုက်ကော်မြို့တွင်းမှာဖြစ်ပွားနေတဲ့တစ်လေးလုံးစစ်စင်ရေးနောက်ပိုင်းရှာတော်မြို့နယ်တဲကိုကုန်စီစီစဉ်ဖို့ပို့ပြီးတော့ခက်ခဲလာခဲ့ပါတယ်။ဒါကြောင့်အခြေခံစားသောက်ကုန်တွေအပြင်ဆေးဝါးတွေလည်းပြက်လက်နေတဲ့အခြေအနေမျိုးနဲ့ကြုံနေကြရတာလို့ဆိုပါတယ်။ဒီလိုမျိုးအခက်ခဲတွေကြောင့်နာတာရှိယောဂခံစားနေရတဲ့သူတွေဟာဆေးဝါးပုံမှန်မမီဝဲနိုင်တဲ့အတွက်ယောဂပို့ပြီးတော့ပြင်းထန်စီနိုင်တဲ့အစားအသောက်တွေကိုရှောင်ရှားတာမျိုးတွေပဲလုပ်နေကြရတယ်လို့ဆိုပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းမှာရောက်နေတဲ့လွိုက်ကော်စစ်ဘေးရှောင်တွေကိုစစ်ကောင်စီတပ်ကနေရက်ကိုပြန်ကြဖို့အတင်းအကျပ်ဖိအားပေးနေတယ်လို့ဆိုပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ထားပါတယ်။ဒီမျိုးလိုကောင်ကစစ်ကောင်စီရဲ့အထူးရင်းနှီးရည်ပြန်လည်ပတ်နေဖို့စစ်ကောင်စီကပြင်းထန်စူးစမ်းနေပြီးရှမ်းပြည်နယ်တောင်ပိုင်းရောက်လွိုက်ကော်စစ်ရှောင်တွေကိုနေရက်ပြန်နေကြဖို့ဖိအားပေးနေတာလို့စစ်ရှောင်မျိုးတစ်ယောက်ကပြောပါတယ်။
ที่เราสอบไปเนาะว่าที่แต่ยังในยันนี่เราตัวสาวท่านาเราสักชายในสักชายในมหาวิทยาลัยนี่ก็เปลี่ยนในส่วนเปลี่ยนเจ้าหนี้เลยสี่ลูกเราเปลี่ยนแต่เกณฑ์ในทุกอย่างในเจ้าหนี้เลยสี่เพราะเนาะแต่ไม่ได้ช่วยเจ้าหนี้เจ้าเลยที่ได้แต่ในเรื่องของเจ้าเรื่องกุญแจเราเนี่ยเราสั่งเด็กคนปีบ้านสุขปีเดียร์เรื่องกุญแจเราเนี่ยสี่เนี่ยเจ้าเลยไม่เปลี่ยนในนี่แค่ในเจ้าหนี้เลยสี่เดียร์แต่เกณฑ์ในยันในเจ้าหนี้เลยสี่ สกาวสิกะเรียกกูจะเลยนิทานผู้สาธุกูที่นอกแล้วก็มีตัวชื่อสกาวสิเทนชูทารยาเกิดขึ้นที่ที่ก้างอาญาจีตาญาลอดมาลูกเข้ามาจะเลยนิทานจัดตัวเองนี่สิริบาลเลยจะได้ตัวที่เทชันทักเขียนเรื่องสิริกูเป็นไปอีกผู้จะลาอยู่จะได้ตัวผู้มีอะไรเรื่องสุจาวาเลยแล้วชิมาสกาวสิกะแล้วก็ดีตาเขาสิยาวุฒานิโกดีกับจะเลยคอยอยู่นี่ละชิบาลเลยเรียกกูจะเลยตาวุฒานิสองจะเลยนิสิริเอวุฒานิโกล่าสัตว์ตาหมูเลยสิริเลยดูที่ชาวมีตัวเดียวกัน สักเดียวว่าเลยแล้วก็มีเนี่ยสมัครเปลี่ยนมาเช่นเปลี่ยนยาเมื่อสุดยังไม่ต้องเท่าไหร่สมัครเปลี่ยนเยอะเลยเราเมียบาร์เลยมาเปลี่ยนชนิดว่าเลยเมียเลยวันแทนตัวเราต้องมาเจอเราเลยวันแทนเตรียมตัวสมัครเปลี่ยนเลยเนาะอะไรเนี่ยมาเปลี่ยนแม่นี่แค่รวยจะอะไรก็มีเนี่ยก็มาเปลี่ยนมาเช่นเปลี่ยนยาเมื่อสุดแล้วต้องมาเปลี่ยนแม่นี่แค่รวยมีสมุนเจ้าเลยอยู่เนาะตีเรื่องเยอะเราอ่านข่าวเลยมาปีแม่เนี่ยแค่ถามเราอยู่เลยเ
နေလို့ပြပြန်ကြသည်ဖို့ KNDF သို့ဟုတင်းနေပြန်ကြရေးတာဝန်ခံသောတာအစုကပြောပါတယ်။တက်ခွက်ရတော့ကျွန်တော်တို့ပြန်ရက်ခွက်ရတော့ပြန်လို့ရလဲမရအောင်လဲဆိုတော့ကျွန်တော်တို့အတိအကျမပြောလို့ပါဘူးခင်ဗျ။အဲ့နဲ့ဟိုပြန်လို့ရတယ်ပြောပြီးတော့မှဟိုထိခိုက်တာတွေပါတယ်ဖြစ်ရင်ဟိုအဆင်မပြေဘူးပေါ့နော်။ဆိုတော့ဆိုလိုချင်တာကတော့ဒီမျိုးတစ်ခုလုံးမှပြန်နေတာတော့လုံချောင်းစစ်ချောင်းမှုမရှိသေးဘူးလို့ပဲပြောရမှာဖြစ်ပါတယ်။ဒီလိုလို့စစ်စီရင်တော့ဘိုင်းရှမ်းပြည်နယ်တောင်ပိုင်းရွှေမြို့နယ်ရှိဖုန်ကြီးကျောင်းတွေမှာခွင့်လစ်ထားတဲ့စစ်ဘေးရှောက်တခန်းစစ်ချောင်းခုနဲ့မိဝန်ကျင်ကရွာတွေထဲခုလုံးနေကြတဲ့ဒွိနီစစ်ဘေးရှောက်ဦးရေ1000လောက်ရှိနေတယ်လို့အခုကြီးပေးနေသူတွေကပြောပါတယ်ထိုင်းမြန်မာနယ်စပ်ဖျားသုံးစုမူရုံလမ်းမိုက်တစ်လျှောက်တွေမှာတော့စစ်စေးဂိတ်တွေများလာတဲ့အပြင်ငွေညစ်တောင်းခံမှုတွေပို့ပြီးတော့ဆိုးရွားလာနေတယ်လို့ဆိုပါတယ်။ဘာကြောင့်အခုလိုဖြစ်နေရသလဲဆိုတဲ့အခြေအနေအသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယာတင်ဆက်ထားပါတယ်။ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်ဖျားသုံးစုနဲ့မွန်ပြည်နယ်ကိုအ திக သွာလာနေရတဲ့ဖျားသုံးစုအပေမုတ်တောင်လမ်းပိုင်းတစ်လျှောက်တွေမှာစစ်စေးရဲဂိတ်တွေများလာတဲ့အပြင်ငွေညစ်တောင်းခံမှုတွေကလည်းပိုမိုဆိုးရွားလာနေတယ်လို့အဲ့ဒီလမ်းပိုင်းတစ်လျှောက်မှာပြေးဆွဲနေတဲ့ကာသမားတွေကပြောပါတယ်။ဖျားသုံးစုနယ်စပ်မှမွန်ပြည်နယ်ဘက်ကိုဖျားသုံးစုကျန်အင်စိတ်ကြီးမုတ်တောင်လမ်းဖျားသုံးစုတံပြူဆက်လမ်းဖျားသုံးစုအပေမုတ်တောင်လမ်းကနေတစ်စိသွာလာအသုံးပြုနေရပေမဲ့လည်းအခုနောက်ပိုင်းမှာတော့တိုက်ပွဲနဲ့လုံခြုံရေးအခြေအနေတွေကြောင့်ဖျားသုံးစုအပေမုတ်တောင်လမ်းပိုင်းကသာသွာလာအသုံးပြုနေရတယ်လို့ဆိုပါတယ်။ဒီလိုအခြေအနေမှာဖျားသုံးစုအပေမုတ်တောင်လမ်းပိုင်းတွေမှာလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဂိတ်များလာတဲ့အပြင်ငွေညစ်တောင်းခံမှုတွေကလည်းဆိုးရွားလာတယ်လို့ကာသမားတွေကဆိုပါတယ်။ဂိတ်ကြီးတွေတသိန်းခွဲလောက်ကုန်ရတဲ့နေလည်းရှိတယ်။တစ်ခါတလေ5000 8000လောက်ကုန်ရတဲ့နေတွေလည်းရှိတယ်။မူရောပင်လန်ပေါ့။အဲပင်လန်မှဆိုရင်စစ်တပ်ဂိတ်မှတ်ပုံတွေမပါလို့ရှိရင်ခီးတရောက်1000ဖမ်းတဲ့ရဲတွေကကောက်ဆာနေတာရှိတယ်။အဲ့ဒီလမ်းပိုင်းတစ်လျှောက်တွေမှာစစ်ကောင်စီလက်အောက်ခံတပ်များနဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် TKBA ၊ကရင်အမျိုးသားစီရင် KMU နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့ကိန်းများမွန်ပြည်သက်ပါတီ MNSP အပါအဝင်စစ်စေးရေးဂိတ်ပေါင်း15ဂိတ်ထက်မနည်းရှိနေတယ်လို့ကာသမသူကပြောပါတယ်။ကုန်တင်သွားတဲ့ကားတွေလူတင်သွားတဲ့ကားတွေဆိုဂိတ်ကြီးတွေသာအများကြီးလေပမာရဲတွေပမာစစ်သားတွေနဲ့တို့ရင်အများကြီးပေးရတယ်လမ်းပိုင်းတစ်လျှောက်တွင်ကရင်နဲ့မွန်ဂိတ်တွေမှာခီးတဲတအူကိုစက်တထောင်နှောင်းနဲ့ကောက်ခံနေပေမဲ့လည်းစစ်ကောင်စီတပ်သားတွေကလူချင်းတလောက်တောင်းနေတယ်လို့ဖျားတောင်းစုမုတ်တောင်လမ်းဘက်တွင်ပြေးဆွဲနေတဲ့အဲ့ဒီကသမားကဆက်ပြောပြပါဗျ။ဒီလိုငွေကောက်ခံမှုများလာတဲ့အတွက်ခီးတဲတွေကုန်ပစ္စည်းပို့ဆောင်သူတွေအတွက်လည်းကုန်ကြဆိတ်တွေပိုများလာနေတာဖြစ်ပါတယ်ရှင်။မွန်ပြည်နယ်ရဲ့အဓိကထုတ်ကုန်တွေထဲမှာပဲကလည်းတစ်ခုဖြစ်ပါတယ်လက်တလုံးမွန်ပြည်နယ်မှာပဲဈေးတွေကျဆင်းနေပါတယ်။ဘာကြောင့်ပဲဈေးတွေကျဆင်းနေတာလဲအလားအလာကဘယ်လိုရှိနေတယ်လဲဆိုတာကိုတော့တန်လွင် time ကကိုဝိုင်နေကသတင်းပေးပို့ထားပါတယ်။မွန်ပြည်နယ်ဒေသအထက်ပဲမျိုးစုံတွေဟာအခုဇွန်လအတွင်းအိန္ဒိယနိုင်ငံကမှာယူတင်သွင်းမှုနှေးပါလာတဲ့အတွက်ပဲဈေးနှုန်းကျဆင်းလာတယ်လို့ပဲကုန်တယ်တွေကတန်လွင် time ကိုပြောပါတယ်။ပဲဈေးနှုန်းဟာဇွန်တတိယအပတ်အတွင်းကပဲတိစိန်ရွှေဝါပိတ်တာ20တတင်းကိုကျက်8200ဝန်းကျင်ရှိရာကနေဇွန်လနောက်ဆုံးပတ်မတော့
ချက်9,800ထိကျဆင်းလာသလိုပဲဒီစိန်ကလည်းချက်9,800ကနေချက်9,000ခွဲဝန်းကျင်အထိကျဆင်းလာတာပါပြပဝယ်လိုက်တဲ့မက်ပဲကလည်းတတင်းကိုချက်3,200နီးပါးကနေချက်3,100ဝန်းကျင်အထိဈေးနှုန်းကျဆင်းလာသလိုကျန်တဲ့ပဲမျိုးစုံကလည်းတတင်းလျင်ချက်3,000ကနေချက်1,000နီးပါးအထိဈေးနှုန်းကျဆင်းလာပါတယ်ပဲဈေးနှုန်းတွေကျဆင်းလာတာဟာအိန္ဒိယနိုင်ငံမှာအစိုးရတကပဲဈေးနှုန်းကျဆင်းအောင်ရက်တရာစီမံကိန်းတွေလှုပ်လာတာကြောင့်ဝယ်လိုအားနည်းပြီးဈေးနှုန်းကျဆင်းလာတာဖြစ်တယ်လို့ပဲကုန်တဲ့တူကပြောပါတယ်ဒီနေ့ပြန်ကြငါတို့ကမပေးဘော့တခြားပဲဈေးနှုန်းတော့ပါလို့အကုန်လုံးပြန်ကြတယ်ပြန်ကြတာကတော့အဓိကတော့ဟိုဘက်ကအိန္ဒိယကအခုတက်တဲ့အစိုးရပေါ့နော်အစိုးရသစ်လို့ခေါ်မှာပေါ့သူကတော့ပဲစည်းကြရအောင်ရတ္တရာစီမံကိန်းဆိုပြီးတော့သူကလုပ်နေတာပေါ့ပြည်ဝင်စည်းမကြကြအောင်လုပ်တော့ကျွန်တော်တို့ပြည်ဝင်စည်းပါလိုက်ကြတာပေါ့ဒါဆိုဒီသဘောလေးရှိတယ်။ဒါပြင်အိန္ဒိယနိုင်ငံမှာပွဲတော်ကာလပြီးဆုံးပြီဖြစ်တာကြောင့်ပဲဝယ်လိုအားနည်းလာတာဖြစ်တယ်လို့ပဲစည်းနှုန်းတွေဟာလာမယ့်ဩဂုတ်လအထိဈေးနှုန်းကျဆင်းမှုနဲ့ကြုံရနိုင်တယ်လို့သူကသုံးသပ်တာပါ။ထပ်မတော့ပဲတင်ဖို့ရမှာတိုက်ပွဲတွေကြောင့်နေဆဲဂိတ်တွေကတဆင့်တင်ဖို့လို့မရပဲရေလမ်းကြောင်းတွေကိုအဓိကထားအသုံးပြုနေရတဲ့အတွက်ကုန်ကြစရိတ်ကြီးမြင့်မှုဌာနနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။မွန်ပြည်နယ်အတွက်ပဲမျိုးစုံကတော့အိန္ဒိယနိုင်ငံကသာအဓိကတင်ဖို့နေရတာဖြစ်ပြီးကျန်တဲ့တရုတ်၊ထိုင်း၊စင်ကာပူ၊နီပေါ်နဲ့ပါကစ္စတန်နိုင်ငံတွေကိုလည်းမှာယူတင်သွင်းတဲ့ပဲမျိုးစားလိုက်ပို့ဆောင်ပေးရတာရှိတယ်လို့သိရပါတယ်။မွန်ပြည်နယ်မှာတော့မက်ပဲ၊ပဲဒီစိန်၊ပဲပုံနဲ့ပဲဒီစိန်ရှူဝါတွေကိုအဓိကစိုက်ပျိုးကြတာဖြစ်ပြီးစိုက်ပျိုးဧကအနေနဲ့ဧကပေါင်း 38,000 ကျော်ရှိကနှစ်စဉ်ပဲမျိုးစုံတန်ကျိ 2,000 ဝန်းကျင်ထွက်ရှိနေပါတယ်။စစ်ကောင်စီတပ်နဲ့ပို့ပီသူစစ်အဖွဲ့ PNA ကရှမ်းတက်နဲ့ဝါတက်ကို 36,000 လက်ထူပြီးတော်လွန်ရေးအင်အားစုတွေကိုလက်နက်မယောင်းပေးဖို့တောင်းဆိုလိုက်တယ်လို့တပ်တွင်းသတင်းအရင်းမြစ်တွေကပြောကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစော်ဘွေးရတင်ဆက်ထားပါတယ်ရှင်။စစ်ကောင်စီတပ်ပုတ်ပြည်သူစစ်အဖွဲ့ PNA ပူးပေါင်းတပ်တွေကရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA နဲ့ဝါပြည်သွေးစည်းရေးတပ်မတော် UWSA တို့နဲ့တွေ့ဆုံဆွေးနွေးခဲ့ချိန်အခုလိုတောင်းဆိုခဲ့တာဖြစ်တယ်လို့စစ်ကောင်စီတပ်တွေသတင်းရင်းမြစ်တွေကပြောပါရယ်ရှမ်းပြည်နယ်တောင်ပိုင်းပုတ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မိုင်းပြင်ကျွော်အုပ်စုဖာလိုင်ရွာမှာဇွန်လ24ရက်နေ့ကနှစ်ဖက်တပ်တွေတွေ့ဆုံဆွေးနွေးခဲ့ပါရယ်အဲ့ဒီတွေ့ဆုံဆွေးနွေးမှုမှာစစ်ကောင်စီဘက်ကတင်း6,000လက်ထိုးပြီးတော်လန်ရင်အင်အားစုတွေကိုလက်နဲ့မယောင်းချဖို့တောင်းဆိုခဲ့တာဖြစ်တယ်လို့တက်တွင်တည်အရင်းမြစ်တယောက်ကပြောပါဗျ။အခုကသူတို့ညှိတာကတော့ဒီချိတ်ပိုင်းခေါင်းဆောင်ချင်းချင်းတော့မဟုတ်ဘူးပေါ့ဒီစစ်ကောင်စီဖက်နဲ့ပြန်လို့ဖက်ကတော့ချိတ်ပိုင်းခေါင်းဆောင်မှာဟိုဖက်ကတော့မိပင်တမှုအစင်းလောက်ပါပဲမိပင်တမှုတွေနဲ့သူတို့တော့ညှိတာဒီကကတော့ဒီဟိုပုံမျိုးနဲ့ဟိုပင်လုံးလေးလက်မျိုးနဲ့တွေကိုကြော်ပြီးတော့မှအတို့နေမည်ဒီနေမည်ကိုအုံပြုပြီးတော့မှဒီချမ်းတောင်တော်လန်ရေးတပ်ဖွဲ့တွေကိုမကူညီဖို့တောင်းညီကြတာဆွေးနွေးပွဲမှာ UWSA နဲ့ SSPP ဘက်ကစစ်ကောင်စီရဲ့ကန်လန်းချက်ကိုပယ်ချခဲ့ပေမဲ့လည်းစစ်ကောင်စီဘက်ကငွေပမာဏနယ်ပြီးညှင်းပယ်တယ်လို့ယူဆပြီးတင်းတထောင်နဲ့နောက်တစ်ချိန်ကန်လန်းဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်လက်ထိုးဖို့တင်း6,000ရရှိဖို့အတွက်စစ်ကောင်စီတပ်နဲ့ PNA ပူးပေါင်းတပ်တွေကစီဆိုင်နဲ့ပင်လောင်မြို့နယ်ကရွာတချို့မှာခေါင်းစဉ်မျိုးမျိုးနဲ့ငွေချေးကောက်ခံခဲ့ပြီးနောက်ထပ်3,000ပြည့်မီဖို့အတွက်ဟိုပုံးမြို့နယ်ဘက်မှာလူဒုတွေစီကပတ်စံထက်ကောက်နေတယ်လို့ဆိုပါတယ်ဒီဆွေးနွေးပွဲမှာစစ်ကောင်စီဘက်ကအကြီးအကဲတွေကိုယ်တိုင်တက်ရောက်ခဲ့ပေမဲ့ UWSA နဲ့ SSPP ဘက်ကမြေပြင်တက်မှုအဆင့်နဲ့ပဲလက်ခံတွေ့ဆုံခဲ့တယ်လို့တက်တွင်သတင်းရင်းမြစ်ကဆက်ပြောပါတယ်ဆန်လူငါတော့PNO ပါတီရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ပြီးတော့စစ်ကောင်စီအဖွဲ့ဝင်လည်းဖြစ်တယ်ပေါ့လေပြီးတော့နေဝင်းထွန်းကတော့ PNO ရဲ့လူအစည်းအဝေးချုပ်ပေါ့အခုနီလည်းဖြစ်တယ်ပေါ့နော်အခုတို့တို့ကအဲ့ဒီမိပြီမှာရှိတဲ့တမှုတွေကို SSP နဲ့ဝါလေတမှုတွေတို့တို့ဟိုတွန်းညိတယ်လို့တော့ကြားရတာပေါ့နော်နှစ်ဖက်အဖွဲ့အစည်းထိတိခေါင်းဆောင်လို့မျိုးတော့မဟုတ်ဘူးပေါ့ SSP နဲ့ဝါဘက်ကထိတိခေါင်းဆောင်လို့မဟုတ်ဘူးပေါ့ဒီလိုလက်ပေးရတဲ့ငွေတွေကိုတအိမ်3,000စီကောက်ခံခဲ့ပြီးနောက်တစ်ချိန်ကန်လန်းမှုမှာSSPP နဲ့ UWSA ဘက်ကထပ်မံပယ်ချမယ်ဆိုရင် PNA လူကြီးတွေရဲ့အိတ်ကက်ထက်ကိုပဲရောက်သွားနိုင်တယ်လို့ပိုးဒေတာခင်တွေကဆိုကြပါဗျ။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။